ဘော့စနီးယားစစ်ပွဲမှာပါဝင်ခဲ့မှုအတွက်ဗိုလ်ချုပ်ရက်ကိုမလစ်ချီကိုဖောင်နန်တသက်မင်းချမှတ်လိုက်တာကိုဆက်တပ်ဖွဲ့ရဲ့လင်းနီနီပါကြာဝိုင်းရံခံခဲ့ရတဲ့ဆရော့ဂျာဗန်ကသူတွေကပြင်းထန်တယ်လို့ဗိုလ်ဒူးနေကတုံ့ပြန်လိုက်ပါတယ်မြို့ကိုဘော့စနီးယားဆက်အင်အားစုတွေဝိုင်းခံထားချိန်မှာဆရာယေဘိုကတတ်ခံခဲ့ရတဲ့ကလေးတွေကိုရည်သူတဲ့အထိတ်မဲ့နေရာနာမှာဒေသမှုကိုပြသဖို့အတွက်ဒေသခံတွေဟာဘိုးရင်မြန်မာစုဝေးခဲ့ကြပါတယ်ရာစံစားတဲ့ဘောဒါစပရက်ဆူဒွန်အီယကောမစ်စင်ဒဇက်ဆနီစောကခံခဲ့ရသူတွေနဲ့သူတို့မိသားစုတော်တော်များများမကျေနပ်ပေမဲ့ခုံရုံးအဖွဲ့ဆုံးဖြတ်တာကိုကျွန်မကျေနပ်တယ်လူမျိုးသုံးသပ်ဖြတ်မှုအတွက်လည်းသူ့ကိုပြစ်ဒဏ်ချသင့်တယ်လို့ကျွန်မထင်တယ်ဒါကဒီမှာတကယ်ဖြစ်ခဲ့တာဘော့စနီးယားဆက်အင်အားစုတွေဈေးမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးလူ68ယောက်တေဆုံးခဲ့တဲ့1995ခုနှစ်တိုက်ခိုက်မှုကနေတည်တည်လေးလွတ်မြောက်လာခဲ့တဲ့မီရာစေးတာနဲ့မူအီဒင်ခရက်စစ်တို့ဟာဒီဆုံးဖြတ်ချက်ကိုကျင့်တတ်တယ်လို့ AP ကိုပြောပါတယ်။ဘတ်စတစ်နေတီချေယာဆန်ဇာဒဝန်ဆပရက်စုဒွန်မွေမီဆီယနီစမုထရပန်လက်ကိုကျွန်တော်စိတ်ပူခဲ့သလောက်ဂျူရီတွေရဲ့ဆုံးဖြတ်ချက်ကိုကျွန်တော်ကျင့်တတ်တယ်။သူတို့အားလုံးဖက်ပြဖို့မလိုဘူးထင်တယ်။ဘာလို့လဲဆိုတော့လေလောက်မှပဲသူဖျားသွားပြီ။သူတို့ဖက်ပြရုံပဲလုပ်ပြီးသူ့ကိုရှင်းပြတင်တယ်ဆရာဘရနီဆန်အပြင်ဘက်ဒေသနာရအုပ်ချုပ်မှုစနစ်အောင်မှာရှိတဲ့မြို့တွေမှာဆွဆွဲခံထားရတဲ့လူတက်မှုတွေတဲ့လူမျိုးလုံးတပ်ဖြတ်မှုတခုမှမာလီချီဖြစ်မရှိဘူးဆိုတာရှာဖွေတွေ့ရှိခဲ့တာကြောင့်မိသားစုတော်တော်များများကတော့မပြောနိုင်ကြပါဘူး။1992-95ဘော့စနီးယားစစ်ပွဲအတွင်းအရင်ကဘော့စနီးယားဆပ်စစ်တပ်ဗိုလ်ချုပ်ဘရက်ကိုမာလီချီကိုကုလသမဂ္ဂစစ်ရာဇဝတ်မှုခုံရုံးဂျူရီအဖွဲ့ကလူမျိုးလုံးတပ်ဖြတ်မှုနဲ့တခြားရာဇဝတ်မှုတွေအတွက်အမိန့်ချမှတ်လိုက်တာကိုPP ထုတ်လွှင့်မှုကနေသူတို့အားလုံးကြည်နေကြတာပါဘော့စနီးယားရှေ့ဘက်ကမြို့မှာဖြစ်ခဲ့တဲ့1995လူစုလိုက်ပြုံလိုက်တပ်ခံခဲ့ရမှုမှာသူမလိုပဲအသက်ရှင်ကျန်ခဲ့တဲ့တခြားမျိုးသမီးတွေနဲ့မတွေ့ခင် Extra Omirovic ဟာ Sara Berini ဆန်းကသူမအိမ်မှာမနက်စာကော်ဖီကိုတောက်နေခဲ့ပါတယ် Men su svi sinovi mladi ljudi svi su meni sinovi moje sinova koji အသက်ခံခဲ့ရသူတွေသူတို့အားလုံးကကျမရဲ့အကိုတွေသားတွေပဲသူတို့အားလုံးကကျမသားနဲ့အသက်အတူတူပဲကျမမှာအိမ်ကြီးချင်းတယောက်လောက်တောင်မကြံခဲ့ဘူး Io sto stavo no beciavo ogni davo 10 cioccolate Emilio i poglavi a tamo ကျမမမေ့တယ်လို့ခွင့်လဲမခွင့်လွန်နိုင်ဘူးသူကလေးတွေကိုချောကလက်ဘလို့ပေးပြီးကလေးတွေခေါင်းကိုဘလို့ပုတ်ပြီးတဲ့နောက်သူတို့ကိုဘလို့တက်လိုက်တာကအစပေါ့ဓာရီကိုပြန်စစ်ဖို့ဘယ်သူမှအသက်ရှင်ကြံမနေခဲ့တော့ပါဘူးတက်ခံခဲ့ရတဲ့အယောက်8000ထဲမှာအအုံမီရိုဘီရဲ့သား2ယောက်အကို2ယောက်နဲ့အမျိုးတော်ရဲ့အမျိုးသား40တို့လည်းပါဝင်ပါတယ်။ကျန်တဲ့ကလေးတွေကိုတော့စစ်ပွဲပြီးတဲ့နောက်အထိမ့်မဲ့တုတ်တံမှာအုတ်ဂူအမျိုးမျိုးနဲ့မြုပ်နှံထားတာကိုတွေ့ခဲ့ရတာပါ။ Su da jest et kona china fala Bogu neka je nek znaš a da se pravda ovaj ostvarila neka nije သူကခုံရုံးရဲ့အဆုံးဖြတ်ကိုခံခဲ့ရတယ်။ဒါအတွက်ဘုရားသခင်ကိုကျေးဇူးတင်တယ်။ဒါပေမဲ့ဒါကိုတော့တရားမျှတမှုအတွက်စိတ်ကျေနပ်မှုလို့တော့မပြောနိုင်ပါဘူး။ဒါကကျေနပ်မှုပြပြလေးပါပဲ။ကျမတို့ဘယ်တော့မှပြောနိုင်မှာမဟုတ်ပါဘူး။ဘေးပတ်ပတ်လေးကိုကြည့်လိုက်အောင်။ဒါတွေကိုသူလုပ်ခဲ့တာ။သူကကျမတို့ကလေးတွေကိုတတ်ခဲ့တယ်၊လူတွေကိုဖျက်ဆီးခဲ့တယ်။အနည်းဆုံးတော့သူပြစ်ဒဏ်ကြခံခဲ့ရတယ်။Ti između ostalog na dobronamernom postupu. Tuma ha အိမ်ရဲ့ brain pot တွေကနေသူ့သားတွေရဲ့အုတ်ဂူတွေကိုကြည်ရင်နေတိုင်းလိုလိုအချိန်တွေကုန်ဆုံးနေတာပါ။ Bosnia Subsidet ဘိုးချုပ် Rako Malicic ကိုကုလသမဂ္ဂစစ်ရာဇဝတ်မှုခုံရုံးဂျူရီအဖွဲ့ကလူမျိုးရုံးတပ်ဖြတ်မှုနဲ့တခြားရာဇဝတ်မှုတွေအတွက်အမိန့်ချမှတ်လိုက်တာကို PP ထုတ်လွှင့်မှုကိုကြည်ပြီးသွားချိန်မှာတော့ Omirovic ဟာသူမရဲ့လက်တွေကိုမြှောက်ပြီးတဲ့နောက်သူမမျက်နှာပြုံးနေခဲ့ပါတယ်